အမဆောင်နေပြန်ပြီးလိုက်နော်ညီမနော်ဆောင်နေတယ်ပြန်ပြန်မလာအာ 9.4 ရှိမယ် 8.1 ရှိမယ် 4.9 ရှိပဲဗျ 4.9 ရှိပါလေဒါလေးကျွန်တော်60ရထားတယ်ဗျကြိုက်တဲ့မိတ်ဆွေကြီးကိုအားလုံးအားပေါင်းကြိုက်တယ်ယူမယ်လိုက်ထဲမှာတော့ကိုဈေးပေါ်ပေါ်နဲ့ကျွန်တော်ပြန်ရောင်းပေးမှာနော်ဓာတ်ရိုက်လိုက်မှုတွေဓာတ်ရိုက်လိုက်ဖြစ်တဲ့အတွက်ကြောင့်ပါနော်ဒါပေမဲ့တခုရှိရတော့ဗျာဟိုကျွန်တော်တို့အပြင်မှာပေါ့ကျွန်တော်အ short တယ် line မှာရောက်သွားပြီဆိုရင်တော့ဈေးတန်းတစ်ခုအာမခံချက်ဒီဒီပေါ့ဘယ်လိုပြောမလဲကြောက်ပြန်ကောက်တဲ့ဘောင်ချာနဲ့တွားရင်တော့ကျွန်တော်ဈေးတန်းတစ်ချက်ပုံပြောက်တယ်နော်ဒါကကျွန်တော်ကြောက်ကိုပဲအာမခံတယ်ကြောက်ကိုအာမခံတာပေါ့ကြောက်အာမခံတယ်ဆိုတာကြောက်ဒီ agent ဖြစ်ဖို့အာမခံတယ်ဖုန်းထဲကအရေးအရှင်ချင်းအရေးတွေးနဲ့အပြင်လက်ထက်ရောက်ရင်တူဖို့အာမခံပါရနော်ဒါပေမဲ့ lucky ပဲပပတင်ပြီးရောက်ပြီပါဗျာကျွန်တော်တို့ကဒီအ short တဲ့ light ထဲကိုတကယ်လို့ရောက်သွားပြီဆိုရင်တော့ဘောင်ချာနဲ့ဖွင့်ပေးတယ်ကြောက်လေးတွေကိုပြန်တော့ကောက်တယ်ဒါပေမဲ့ဈေးကတော့ဒီထက်ပုံပြောက်သွားမှာပဲနော်ကြိုက်တယ်ယူမယ်60တသိန်းခွဲပါပထမဦးဆုံးလူပေးမယ်နော်ဒါလေးကြိုက်တယ်ယူမယ်ဆိုရင်60နဲ့2သိန်းခွဲပါကိုယူတန်းလေးမိုက်တယ်နော်ယူတန်းရန်ကောင်းတယ်ဈေးလုံးဝဒါတရားဝင်ဓာတ်ရိုက်တော့ကိုကျွန်တော်မန္တလေးမြို့မဟာအောင်မြေကျောင်းမြတ်ရနာဝိုင်းရနေပါဓာတ်ရိုက်ဓာတ်ရိုက်တော့ကိုကျွန်တော်ပင်ရင်ပုံစံမျိုးကျွန်တော်တို့ကဒီပွဲစားရဲ့လက်ထက်ရနေမှာဓာတ်ရိုက်ဝင်ပြီးကြောင်းပေးပါပါဘောနော်ပုတ်ဘူးခွေတရုတ်ကြောက်မဟုတ်ဘူးဗျဒါတွေကဟိုဟာကြောက်ဗမာကြောက်ဗမာကြောက်ဒါလေးက60နဲ့2သိန်းခွဲပါခြိုက်တဲ့လူရှိရင်ကျွန်တော်တို့ဝင်ပြီးမှမှန်ခဲ့ပြီပါနော်ဦးကျော်တူရလားလားဟုတ်ကဲ့ဥကျော်သူကဥကျော်သူကဟိုလူလူလေးတာဟုတ်ကဲ့ပါဥကျော်သူကမင်္ဂလာပါခွေကျွန်တော်ပေးမစင်တာမှာဖုန်းနံပါတ်လေးလာပေးပါအကျောင်းအေဂျင့်ဖြစ်ကြောင်းအမခံတယ်ကျွန်တော်တို့ကတ်ပေါ့နော်ကျွန်တော်တို့ကတ်ဒီမန္တလေးမြို့ရဲ့တကယ်ဟိုဟိုလွန်ခဲ့တဲ့နှစ်ပေါင်း340လောက်တဲ့တော့ဒီ6ချက်ပေါ့နော်လက်ထုတ်တဲ့ဟာကိုကျွန်တော်တို့ထည့်ပေးပါမယ်ဗျာနော်အာအမပြည့်အခံပါတယ်ဘလို့အခံလဲဆိုရင်ကုတ်ရှစ်တွေဆေးဆိုးတွေဆေးတွန်းတွေဆေးပေါင်းတာတွေပေါ့နော်ကျွန်တော်ကြောက်အပွင့်ဖြစ်တဲ့ကြောင့်ပြီးရင်ဟိုကျွန်တော်ပြောတဲ့အရေးအသားတိုင်းအာမအပြည့်ခံပါလေဗျဖုန်းထဲမှာမြင်ရတဲ့အရေးအသားထက်အပြည့်မှာတပုံစံနဲ့ဖြစ်ပါမယ်ဗျာနော်တရေနေကြမကြအောင်ကျွန်တော်အာမခံပေးပါလေပေါ့နော်ကျွန်တော်ဒါလေးကျွန်တော်လိုက်ထဲကနေတခုချင်းရောင်းပေးမယ်နော်ခဏလေးပါသေးအားလေးတွေကျွန်တော်ဆက်ကြည့်လိုက်ပါဦးမယ်နော်။ဒါပရိဝါလေးလည်းဗျ။ဟောကိုဟာဘယ်လောက်လဲကို။ဆောင်းကကလောက်။900အောက်ရမလား။900အောက်။900အောက်ကြိုက်တယ်ဗျာ။အရေးလှတယ်ဟောကိုမိုက်တယ်နော်။ကျွန်တော်ကိုယ်တိုင်ဝတ်လို့ရအောင်။ကျွန်တော်လည်းຢာပိုင်း200 300တပွင့်လောက်လေးဝယ်ဝဲအောင်လို့မိုက်တယ်ဗျာ။ဟမ်။ပယ်လေးမစိုးဘူးနော်။ပေတုံးကလက်ခွဲလေးကလက်အဲရှိတယ်မောက်မောက်ဆော့ဆော့ရှိရယ်ကိုတော့ပေရတော့နည်းနည်းကြီးမှာ30တတမ9ရှိမယ်9တတမ3ရှိမယ်ကျွန်တော်လည်းဝေးဖို့ကိုဝေးဖို့ပါနော်ဒါမတွေ့သေးတာပါနော်ချွတ်တွေ့တဲ့ဟာကြိုက်တဲ့ဟာကြောလဲဝယ်တဲ့ customer တွေကကြိုက်တော့ပြန်ရောင်းပေးတာပါနော်6တတမ1ရှိမယ်6တတမ1ရှိမယ်မင်းကလေရှိတဲ့နင်းထုတ်ပေးလိုက်နော်မမြောက်ညာဒီလိုလိုဆော့ရတဲ့ကိုလဲစစ်ပါဒါ900အောက်ကြိုက်တဲ့ကို900အောက်900ကောင်းကောင်းပေးမယ်ဒါလေး900အောက်ကြိုက်ပါလေဗျ900အောက်ရှင်ရောကြိုက်တဲ့ကြောင့်လေရှင်ဗျာရှင်ကာလာတော့ကတော့ဒီကောင်ရောက်တာအရေလာတယ်ကိုအရေလာတယ်ကျွန်တော်လည်းအရေလာလို့ကြိုက်တာပေါ့ငါကွာလဲပေးရမလား900အောက်200ကွာလားရမ်းကွာလားဩရှိထားလား200လို့ပါရမ်းကွာလို့လားမကွာရင်တော့စီးစေချင်တာပေါ့โอเคကျေးဇူးပါနော်အဲ့ဒီ200ကွာတယ်တဲ့ကိုကြောက်လေးရမ်းလာပါနော်ဆက်ကျွန်တော်ကြောက်လေးရှိရလဲရောင်းပေးမယ်နော်ကိုရောင်းပေးမယ်နော်အဲကြောက်လေးလက်လာလေးတွေဗျဒီမှာဒီရှင်းနေရလေးတွေရထားတာလေးရောင်းပေးမယ်နော်ဘော်လီလေးလည်းပါမယ်ဆွဲနဟွာပေါ့နဗန်လေးလေးလည်းပါမယ်ဆွဲတိလေးလည်းပါမယ်ဒါလည်းဘဒုဟာလေးလည်းဗျဘလောက်လဲကိုဟာတယောက်ရမလားဟာတယောက်ကြိုက်တယ်ကို3ပွင့်3ပွင့်3ပွင့်9ပွင့်10ပွင့်ပါတယ်ဒါလည်း2သိန်းခွဲ2သိန်းခွဲ2သိန်းခွဲကို
စီမယ်နော်နှစ်သိန်းပဲစီမယ်ဒါလေးနှစ်သိန်းပဲစီမယ်ပယ်လှတယ်နော်ကိုဒီဒီထိတ်ကဟာကမိချစ်ဆန်ကောင်းတော့ရှိရပါတော့ဒီအသေးဆုံးလေးကကျန်တဲ့ဟာတော့အကိုရောအထက်တော့ကြီးရပါတော့နော်အဲဒီလိုကျွန်တော်ကခံမှန်းချေပေါ့ကျွန်တော်တို့ကအကိုရောမြင်းမြတ်တာရှိအောင်ပါနော်ကျွန်တော်အကိုရောဟိုတိုင်းပေးပါလေနော်ပြောပြပေးပါလေဗျအနာစာလေးရှင်းတယ်ဗျအနေနဲ့အညိအမဲ့လေးပေါ့အဲအညိလေးပါတာလွင်ကြောက်လေးလှပါလေမြူတန်းလေးပေါ့တိမ်ပိုင်းကြောက်လေးပါနော်နှစ်သိန်းခွဲ10ဝက်တဝင်းကို2000ခွဲနှုန်းလောက်ပဲကြာမယ်ဗျနော်ပဒိန်လက်ခံမပါသေးဘူးနော်ကိုအားလုံးကြည့်ပေးမယ်ဗျအဲတကူလောက်ထပ်ရအောင်ဒါလေးက350ဗျဘော်ဒီမာထားတဲ့အကူတွေနော်ဘော်ဒီမာထားတဲ့အကူတွေလိုက်ထဲမှာတော့ကျွန်တော်တို့ကလိုက်ထဲကဈေးနဲ့ရောင်းပေးမယ်အပြင်ရောက်သွားရင်တော့ကျွန်တော်တို့မရပါဘူးနော်ဟိုမာထားတဲ့အကူတွေရှိပါတယ်ဒါပေမဲ့ကျွန်တော်လိုက်ထဲမှာရတဲ့ပစ္စည်းဖြစ်တဲ့ကြောင့်အကူတို့ကိုအဓိကဦးစားပေးပြီးတော့လိုက်ကြည့်တဲ့မိတ်ဆွေညီကိုတွေကိုဦးစားပေးပြီးရောင်းပေးပါပါနော်350နဲ့ရထားတယ်မိုက်တယ်ရောလုံးဝလှရနော်အဲကျွန်တော်တို့ကကြောက်ကစိမ့်မကြောက်မှုပါအောင်နော်ဒါဆိုရင်ကြောက်စိမ့်အစ်စ်ပါဘော်ဒီခေါ်ပါတယ်ဗျာနော်ကြောက်လေးတွေဝေးကြပါကိုကိုတက်နိုင်တဲ့လောက်ပေါ့တောင်းပိုင်းတိမ်းပိုင်းအစားစပြီးကျွန်တော်ဝယ်ပေးမယ်နော်ဟိုကိုတို့တက်နိုင်တဲ့လောက်ပေါ့ဗျာကြောက်စင်းကကျွန်တော်တို့ဝေးရတယ်နော်ကိုဝေးရကောင်းမှကျွန်တော်တို့တိအောင်ကိုလည်းလေ့လာပါဗျာကြောက်စင်းကျွန်တော်တို့ညီမလူမျိုးတော်ညီမရွှေချက်မှကျွန်တော်တို့ကဘယ်လိုပြောမလဲရွှေဝဲမှတထင်းရွှေဝဲမှဟိုအထင်ကြီးကြတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့ကြောက်စင်းကိုကျွန်တော်တို့ညီမနိုင်ငံပြည်တွင်းပြည်ပညီမနိုင်ငံဘယ်လိုပြောမလဲလူမျိုးအားလုံးကိုကျွန်တော်တို့ကြောက်စင်းအကြောင်းကျွန်တော်တို့မျှဝေပြီးမှဟိုဒစ်စကတ်လုပ်ဖို့ကျွန်တော်တို့ကြိုးစားနေပါတယ်ဗျာနော်အဲကိုညီမနိုင်ငံအတွက်လည်းဈေးကွက်တစ်ခုဖြစ်အောင်ပါနော်အဲအိန္ဒိယနိုင်ငံတွေအတွက်လည်းဈေးကွက်ဖြစ်အောင်ကျွန်တော်တို့ဖောက်ထုံးဖို့ဝါကျွန်တော်တို့လိုအပ်ပါတယ်တရုတ်ပြည်ပို့ပါတယ်ဗျတရုတ်ပြည်ပို့ပါတယ်တရုတ်ပြည်ပို့ပါတယ်နော်ကိုကြောက်လေးလာပါတယ်ဘော်ဒီလုံးဝဘော်ဒီလုံးဝမိုက်တယ်ဘော်ဒီဆိုတော့အောက်ကအပေါက်ပါတယ်နော်ကိုနော်တခြားအရေးဆိုရင်တော့အောက်ကအပိတ်နဲ့လာတယ်ဗျနော်တို့ရဲ့ဒီပဒံရပါနော်ကျွန်တော်ပေလေးတိုင်းပဲလာတယ်နော်ကိုဒီမှာကြည့်တော်တော်လေးလာတယ်ဒီမှာလုံးဝမီးထောက်ပြီးဆိုမှမျိုးလုံးအောင်ပြန်ဆူးရနော်ကိုနော်အသာတန်းဘော်ဒီဒါစ်အဆင့်တိရှိရနော်ဒီထဲမှာအဖြူပေါ့ကျွန်တော်တို့ဘဇွန်ရှေ့ရလိုမျိုးမှာအဖြူချောင်းလေးပဲမီးတခြားထောက်မှမြင်ရတယ်ပေါ့တွေ့လားဒီနားမှာထိုင်းလည်းပို့တယ်နော်ကိုထိုင်းပို့တယ်တကဘာလုံးပို့တယ်ဗျအျောထရရတော့လေပူရောပါတိလည်းပို့ပါရနော်နည်းနည်းလေးပဲပါမယ်နော်ကိုဒါမဲ့မီးထိုးမှမြင်တာမီးထိုးတော့မှမျက်လုံးပြန်ဆူးတယ်ဗျမနေ့ကြည့်မှကျွန်တော်တို့ကကြတော့ကြောက်ကိုဒီမှန်ကန်မှုနဲ့ရောင်းတဲ့အတွက်ကြောင့်ဟိုပါရင်ပါတဲ့အတိုင်းရောင်းပေးတာဖြစ်တဲ့အတွက်ကြောင့်အကိုတို့ဟိုအားတာချင်းအားနေချင်းအကုန်ပြောမယ်ဒီကြောက်ကပေါ်ဒီဆင့်တိရောက်တယ်အဖြူသားပါနော်ကိုရေထဲမှာထည့်ရင်ရောလိုက်ရောတဲ့ရေနဲ့ရောတဲ့ဟိုအဆင့်ထိရောက်ပါတယ်နော်ကိုနော်ခဲကြိုက်တဲ့ယူမဲ့ကိုဒီကြိုက်တယ်ယူမဲ့လိုက်ထဲကလိုက်ထဲစစ်စစ်နော်ကိုကျွန်တော်ပြောထားရင်နော်လိုက်ထဲမှာတော့ကျွန်တော်တို့ကအချောတဲ့ဆိုရင်ဖိုက်ပါဆန်အောက်တွေဖိုက်ပါဆန်အဲအလုံးစုံ 10% တက်မကိုဘူးဗျအဲ့ဒီလိုပဲရောင်းသွားမယ်နော်ကြိုက်တယ်ယူမဲ့ကျွန်တော်မိတ်ဆွေညီကိုအားလုံးကြိုက်တယ်ယူမဲ့52ပါဗျပထမအဦးဆုံးလိုပဲပြမယ်နော်အာဝင်းစင်း50ရှိတယ်ကျွန်တော်လက်ကီ2သိန်းပဲယူပါတယ်เนาะအကြိုက်မှယူကြပါဟိုဒီဈေးတန်းကကျွန်တော်တို့အပြင်မှာဆိုရင်တော့ဒီ50ရင်းပြီးမှ2သိန်းဆိုတဲ့ဟာကပွဲကတော့ကျွန်တော်တို့2သိန်းမကပါဗျပွဲစားတော့2သိန်းမကတဲ့အမြင်အဝါပေါ့ဟိုဝင်ရပါတယ်เนาะကျွန်တော်တို့ကတော့လက်ကီနဲ့ညီမနိုင်ငံတို့ညီမနိုင်ငံသားအားလုံးရှိကိုတန်ဖိုးရှိရှိပင်ရင်းရပါเนาะကျွန်တော်မန္တလေးလေးမြို့မှာအောင်မြင်ချောင်းမြေညနာဝဲကနေတိုက်ရိုက်ရောင်းပေးတဲ့ဖြစ်တဲ့ကြောင့်ပင်ရင်းပေါ့ဈေးနဲ့ရစီခြင်းနဲ့စိတ်နဲ့ကြောင့်ကျွန်တော်တို့ဟိုပပပေါ့เนาะပပနဲ့ကျွန်တော်တို့အမြက်ယူပြီးမှရောင်းပေးပါတယ်เนาะထိုင်းပို့ပါတယ်နော်ကိုထိုင်းလည်းပို့တယ်ဗျာကျွန်တော်တို့အာရှ8000အာရှလည်းပို့တယ်ဥရောပတိပို့ပါတယ်ကိုနော်ဟုတ်ကဲ့ပါကျွန်တော်တိုင်းပေးထားရနော်ကိုနော်အပွင့်ပယ်လေးတိုင်းပေးမယ်နော်ကိုနော်10တဒမခွန်9တဒမ3ဘာမှဆော့ဆော့ရှိရနော်ကို2တဒမ5ဘော်ဒီနော်ကိုနော်အဲဒီမှာပြန်ရောင်းပြီးတော့လှုပ်ရှားမယ်ဆိုရင်ကျွန်တော်တို့က10ကြီးရာကြောက်ဖြစ်တယ်ပေါ့နော်။ခရာအောက်ကက်ကက်ထီအောင်ကျွန်တော်ပြန်ရောက်ဆောင်လို့ရရနော်။ခြိုက်တဲ့မိတ်ဆွေရှိမယ်ဆိုရင်ဝင်ယူပါ။ဘော်လီလေးကလည်းကိုချက်တီအရန်မင်္ဂလာချက်တီအပေါင်းနဲ့ပြည့်စုံတဲ့ကြောက်ကလေးပါနော်။အကိုတို့ကတော့ခြိုက်မှဝင်ယူပါ။ခြိုက်တဲ့ကြောက်လေးတွေဝင်ယူပါနော်။ကျွန်တော်တို့ကတော့ကျွန်တော်တို့အတွက်ပြန်ပြီးတော့လှုပ်ရှက်ကြံမဲ့မျက်နိုင်တဲ့ကြောက်မျိုးအားလုံးကျွန်တော်တို့ကဝယ်မှာဖြစ်ပါတယ်နော်။ဟုတ်ကဲ့နော်။ခဏလေးဒါလေးရှင်းရအောင်ကြည့်လား။ခြိမယ်ခြိမယ်ကိုနော်ကျွန်တော်ပတိလေးအကိုအော်ဒါလေး2သိန်းခွဲစီးရနော်ဘာလို့လဲစေးမားမယ်နော်ဟုတ်ကဲ့2သိန်းခွဲလေးစီးလိုက်ပြီဒီဒါနော်ဒါလေးညီမနော်ပေးလိုက်ပြန်ပြီးတော့ကြည့်မယ်အားလုံးကြည့်ပြပါကွနော်ဗတိလေးမေးထားတော့လိုက်ထရအကူတွေကဒါလေးအတူတူပဲလားဗတိရဘူးရလဲဗတိရဘူးပါမလို့အတူတူလားသုံးအောင်ချက်တက်လိုက်နော်ညချောတာအနာလေးတော့နည်းနည်းလေးမဆွမ်းဘလက်ကျိတ်လေးတော့ဒီမှာမပါသေးဘူးနော်ကွနော်ခုံတို့ရွှန်တို့
အပြီးရင်ကျွန်တော် body တို့ color စမ်းပေါ့အတက်စမ်းအကုန်ရှိပါတယ်နော်ကျွန်တော်ပြပေးမယ်ပေါ့ခုံမှာစကားဝါပြားရည်အကုန်ရှိပါတယ်ဒါလေးဘလားလဲညီမနှစ်ကုန်းအောင်150နှစ်ကုန်းလားတကုန်းဘလားလားနှစ်ကုန်းဒီနည်းဘလားလားစီးပါလဲနှစ်ကုန်းလားကို50ယောက်ကြိုက်တာ50ကက်ကက်ကြိုက်တယ်50အောက်ဟုတ်ရင်ညီမတကယ်ဝတ်ထတာကိုယုံတယ်ဒါပေမဲ့ကို50အောက်ကြိုက်တယ်30စကိုင်းညီမတွေပါတခြားကတွေရောပါလားနည်းနည်းဖန်ကလေးပေါ့တောင်ပိုင်းလေးတိမ်ပိုင်းလေးလည်းယူခဲ့အကိုဝယ်တယ်နော်အဲ့လေ30လေးညီမတိမ်30နှစ်ကုန်းပါတကုန်း15တိမ်တော့တကုန်း15တိမ်တော့ပို့ပြပါတယ်ကိုကျွန်တော်ဖြည့်ထားတယ်ဗျတကပါလုံးပို့တယ်ဆောကျွန်တော်တို့ဥရောပအာရှဒါလေးတကုံး15တိတ်နှစ်ကုံး30စီးမလားပြီးမှမေးပြီးမှတစ်ချက်ပြန်ပြီးတော့လုပ်ကြည့်လေညီမစီးမလားလက်ဈေးပေါက်ဘယ်ဟုတ်လားဘလားမစီးမလဲ40လောက်မမုံဘိုးတစ်တိတ်ထည့်ပေးမယ်မုံဘိုးတစ်တိတ်ထည့်ပေးမယ်โอเคဘိုင်ဘိုင်ပြန်ပေးအန်ကြတယ်ဒီပရိယဘလောက်လဲနှစ်ကုန်း200ပြောရလား200ဝေးပါအောင်ညီမနှစ်ကုန်း200တကုန်း100ခေါ်တာပေါ့ကွတော့ပတိလေးတွေပါနော်ဟိုင်ဒါလေးဝေးရနော်ဒါလေးဝေးရဒါလေးဝေးကဲအားလုံးဒီမှာခုနချိန်ပေးထားတဲ့ကိုချိန်ကတာတော့မရှိဘူးตาတော့မရှိဘူးเนาะကျွန်တော်အဝိုင်းချိတ်တော့ဒီမှာချိတ်သွားပါเนาะအဝါလိုက်ပါဘူးเนาะဒါလေးကလိုင်းမကိုက်ဘူးဗျာဒါလေးမကိုက်ဘူးเนาะဒီထက်ကမကိုက်တာလေးတွေပြန်ပေးရအောင်ဒါလေးကဘာလဲဒါလေးက450ဘာလို့မလဲ450မရရင်ပြန်ပေးမယ်ဗျာเนาะတော်ကွင်းကို150ခုကြိုက်ပါတယ်เนาะ150ကြိုက်ပါတယ်တို့150အနာစာရှင်းဗျာเนาะပေချီချီပဲโอเคအဲ့150ဒါကဘုံရော150တုံးပွင့်ကိုပေါင်းပြီးမှ450ပေးထားတာပါနော်ဟယ်လိုကြည့်ပါကြည့်ခါလေးခါလေးနော်ဒါလေးမရအောင်နော်ဒါလေးမရအောင်နော်မရရလေးပြပေးဒါလေးမရအောင်ညီမမြုပ်ဆန်လေးတွေပါဝါရနော်ဒါလေးဘလားလဲ600ပေးရောမယ်ဒါလေးကျေးဇူးပါအဲ့ဒါလေးကျန်သေးတော့ဒီရဒီရပါဒါလေးဘလားလဲဘာမလို့ကြောက်နီနီပြောနီနီကြည့်မယ်လေကြည့်မယ်မယ်လေဝေးတယ်အောင်ကကြီး50ယောက်ဝေးမှာ50ယောက်ဝေးမှာ60ယောက်ဝေးမှာမလို့ဝေးမှာမလို့ပြမယ်ပြမယ်တော့ကျွန်တော်ရထားတယ်ပြကျွန်တော်ရောင်းစရာလေးရှိတယ်ပြပေးမယ်ဒီပရိယဘုရားလဲဘာဘုရားလဲတကုံးဘလားပြောလဲဒါလေးတက်တက်နော်ဒါလေးကဘလားလဲ350လား東公的誰要要嗎啦雷丁會啊這誰要你包雷丁該냐了啦啊不過東公的丁會弄到他啦啊你漏吧西吧你沒弄啊咧嗯找丁沒有帶沒西嗎啦啊雷丁是的ဒါ80ရှစ်တာစီးမယ်တကောတကောတတိယ80ကြာမှာနော်လက်ပတ်ပတိလေးမစိုးရ
ဒါလေးဘလားလဲ30စီးမှာတင်းကြီးပိုင်းရမလားတင်းကြီးပိုင်းတစ်ဆယ်အောက်လေကက်ကက်တင်းကြီးပိုင်းကြိုက်တယ်ငါကြီး6သိန်း6သိန်းဟာကြီးလောက်ပါမင်းဟိုလေးရောส่งได้ผิดหรอซิบ่าซิบ่าเนาะ6เต้พอดิ6เต้ซิมั้ยโอเค6เล่ตัดมาเลยเนาะ6เล่นี่ตัดไหนก็อกางๆเลยโหว่านี่150 6เล่ผิดป่ะ150 6ถ้าได้เจซุบ่าเจ๊กดิครับดูว่าเลย150ไปเลยดาเล่150ยัดท้ายเนาะดาเล่ยอมไปเลยป่ะคุณน่ะมาไลฟ์ด่าเนาะเจอเราโด10เนี่ยซีเย่6เล่ပါလေဟောင်းလာလေပြတော့150ဒါလေးတန်တယ်တော့ဘယ်တော့စင်းရီကိုယ်တိုင်ဝိရှင်တဲ့ကိုယ်ရွတ်ပေကြီးတဲ့ကိုအနာစာရှင်းတယ်လုံးဝအနာစာရှင်းတယ်နည်းနည်းအညိလေးနည်းနည်းပါကြောက်စစ်အောင်ပေါ့နော်ကြောက်စစ်တယ်ဆိုတော့လက္ခဏာလေးတော့ပါတာပေါ့နော်လုံးဝအနာစာရှင်းတယ်အရေးကတော့လုံးဝစိမ့်ွားရေလုံးဝအတဲပဲကိုပေကြီးကြီးရှိရဲ့ခေါင်းလည်းမောင်မောင်ဆော့ဆော့ရှိပါလေနော်ကျွန်တော်လက်နဲ့တော့မှအပွင့်ကကြီးတယ်ပြော။ဒါကျွန်တော်လက်ကသေးတော့လေနော်။ကဲ၊ကြိုက်တဲ့မိတ်ဆွေညီကိုတွေကိုကျွန်တော်ရောင်းပေးပါမယ်။ဒါလွတ်နေရတယ်မသိဘူး။ဒါလေးလည်းရတယ်။အဲ့ကြောင့်တသိန်းကိုလေး။ဒါလည်းရတယ်ကို။ဆုံးနှစ်ခုလုံးမှားခဲ့ပါနော်။စနစ်တရမရှိရှိမယ်။30တရမ5ရှိမယ်။6တရမရှိရှိပြတို့တယ်ပါနော်။အတရားအနံတို့တယ်လေးပါနော်။ໃຊ້ແດ່ເມິດສວຍຍີໂກດີກູໄດ້ວິພຸດອັດບໍນໍດັ່ງແກ່ຈົນຍະລໍບັນເມິດສວຍຍີໂກດີຢາຕັດປັນລົງວ່າແລະມາລູໄດ້ງີ້ບີມາຈີ້ຫາແດ່ຈောက်ມິອະສິນທີ່ຫຍັງຊິບາແດ່ເນາະເບີນໍຈောက်ອຍີດ້ວຍຊິບາແດ່ອະນາສາຊິມາແດ່ແນ່ດີນາມາແນ່ແນ່ເລອຍີອຍີເລປາລາລ້ວຍບໍນໍດູຕື່ລະບໍ່ດີຈົນຕະຄາແດ່ປາລາມາປາລາອົກປ ્યો ໄປແມ່ນໍຈົນປ ્યો ແດ່ຫາລີດີອາມາອະປິຂັນມາແດ່ບຽນໍပြန်ကျွန်တော်တို့ကဟိုလက်ရှိလိုက်ထဲမှာပြတဲ့ကာလာမျိုးအပြင်မှာဖြစ်ဖို့အားမခံပါနဲ့ကျွန်တော်ရဲ့ဖုန်းကင်မရာကိုအယိုးရှင်းဆုံးသဘောဝကြကြကင်မရာသုံးပေးထားတဲ့အတွက်ကြောင့်ပါနော်ဒါလေးကဝယ်ရင်းစေးတိန်150ပါချိုက်တယ်ယူမယ်ချိုက်တယ်ယူမယ်ပေါ့နော်အကိုချိုက်တဲ့မိတ်ဆွေယူမယ်မိတ်ဆွေတွေအတွက်156တိန်ပါဗျ156တိန်ပါ156တိန်ပါဗျ ကြိုက်တယ်ယူမယ်နော်ဘယ်လက်ရှိဈေးကွက်နေရတော့200ပေါ်ပေါ်ရောင်းစားလို့ရတဲ့ချက်ကလေးပါနော်ဘုလိုမှတ်မိလားဟိုတနေ့ကကျွန်တော်တို့ဂလုံးစွတ်တိုင်းမှာကြည့်တဲ့ကျွန်တော်100အထိပေးတဲ့ချက်လေးဒီတစ်ဝက်လောက်တော့မရှိဘူးဒီရေလောက်မလောက်ဘူးမရဘူးလေကိုအဲအဲ့ဒီလိုမျိုးပေါ့နော်ချက်လေးကကျွန်တော်တို့ကတော့ဘုလိုဒါမြင်အောင်ရှင်းပြတာပါနော်156တိန်လက်ကြီး6တိန်ယူပါတယ်အာမခံချက်အပြည့်နဲ့ကျွန်တော်တို့ဘုလိုလက်ထဲရောက်ကျွန်တော်အာမခံချက်အပြည့်နဲ့ရောင်းပေးပါတယ်နော်အရေးသွေးအသားရန်ကောင်းပါတယ်ကိုဒါလေးကြိုက်တဲ့မိတ်ဆွေရှိမှဆိုရင်မှန်ပေးပါကျွန်တော်ပထမဦးဆုံးမှန်ကိုပဲကျွန်တော်တို့ကပေးပါမယ်နောက်ဝင်နော်ကျေးဇူးရှင်ဒါလေးရှိပြီးယူတော့ပါနော်โอเคโอเคโอเคလာမယ်နော်ခေပြေးချင်းသွားရအောင်ဒီကောတိုင်ဝဲကျလာကဲဒါလေးရောင်းပေးမယ်เนาะဒါလေးလည်းကျွန်တော်ရထားတယ်တသိန်းခွဲနဲ့ပါဒါလေးကတော့ကျွန်တော်တို့မိုးရေးဆက်လေးကိုမှဆွဲဒီဒီဇိုင်းလေးထုတ်ပေးထားရပါเนาะတသိန်းခွဲနဲ့ရထားပါတယ်ရောဒါလေးဖြည့်ပေးပါဦးကိုလာမယ်လာမယ်ကိုเนาะဘယ်ပြန်ယူပါလဲခဏလေးခဏလေးပဲပြန်ယူမှသူပြန်မေးလားဟုတ်တယ်ဟုတ်တယ်ကိုတို့ဟဲ့တော့ဟုတ်တယ်ဟုတ်တယ်ခဏလေးကျေးဇူးပါဗျခဏလေးကျေးဇူးပါဟုတ်ကဲ့မရောနော်ဒါလေးကကိုအသားချင်းတော့အသားချင်းတော့ရှင်လို့မရဘူးခင်ဗျာရာကြောင်းတဲ့ဒါကတိန်ကြောက်နေပါဒါလေးကတတိန်ခွဲတတိန်ခွဲအညိကလေးတွေပါတယ်နော်ခင်ဗျာခြာနာလေးပေါ့ခြာနာလိုမျိုးလေးအညိကလေးပေါ့အညိလေးတွေပါတယ်အနာကြီးမပါဘူးပေါ့ခင်ဗျာကြောက်မျိုးနှင်းလေးတော့ကောင်းပါတယ်မျိုးနှင်းဆိုအသားနှင်းကိုခေါ်ရအောင်နော်ခင်ဗျာကာလာကတော့ဒီမှာခွေကြည့်ပြပါနော်ခွေလက်ရှိဖုန်းထဲမှာမြင်ရတဲ့ကာလာမျိုးဒီကျွန်တော်ပြောတဲ့
อาตาเจอาเนเจอยู่พี่มาพี่อะไรเนาะถ้าเลยใจได้อยู่แม่กูดิตัดเองชาวตองเว้ยบ้าใจได้อยู่แม่พระมาอุดรุบีแม่บ้าตัดเองชาวตองเว้ยบ้ามวยสักเลยบ้าเนาะสักเลยเดี๋ยวมาต้องชิมแม่อะไรอ่ะแนวนี้บ้าเนาะมวยสักเลยบ้าเนาะชาวเดี๋ยวมากูชิมแม่เลี้ยงได้มาชาวสีบาร์เลยเปล่าตอนนี้ชาวตองเว้ยกูเย็นเนาะโอเคกูเย็นเนาะยาบาร์เลยเปล่าเตี้ยสานเนี่ยเตี้ยสานเนี่ยกูน้องใจดูดีอาชีพไว้เนาะโอเคโอเคว่ะไม่มาเส้นทางว่ะกูเย็นเนาะพ่อเนี่ยมาเลยลาไปไปบ้านเราเว้ยเนาะยาเลี้ยงเปียงไปบ้านเลยลูกกูยาเลี้ยงเปียงไปบ้านเนาะตาลีส่วนตรงเดิงตรงเดิงอาตาตรงเดิงอาตากาลาซันเลี้ยงกูจะเอาไปบ้านเนาะพี่พี่เจ้าตัวใหญ่ของกูจีบไปไหมเนาะกูจะเสกชีไปป่ะเสกชีเจ้าตัวอันยานเนี่ยลูกตาพี่เราเสกชีไปไหมเนาะครับเย่ป่ะเนาะยาอันนี้ตรงเดินเวียยาทาเลยป่ะเนาะตรงเดินเวียยาทาเลยสวยดีเลยป่ะกาลาซันบอดีป่ะบอดีว่าเจ้าตัวกาลาซันเข้ามาบอกกูยานะบอดีสิทธิ์ดอกยาหัวเจ้าตาดอกไม้เลยเนาะกาลาซันนี่ป่ะเอาก็เผาทาเลยป่ะเนาะกูเอาป่ะดูว่าจีราดีบอดีราพี่กูกาลาซันพี่เสียงเอาเผาทาไปเนาะอันน่าจีมาเบาเดียวอันนี้คือเรื่องเบาไหมบ้างเนาะอันนี้คือเรื่องเบาบ้างกาลาเราเลยสิเป็นมาตัวอะไรดีกาลาไหมกูเลยแต่มายาวสิอะไรเนาะเป็นเรื่องได้ไม่เจอเนาะเช่นยาวสิเรื่องเบาไหมเนาะเพราะว่าเดลิสซาได้ไหมเนาะนี่จะทำอะไรเป็นเรื่องสิเดียวบ้างเนาะอันนี้อ่ะให้ผู้ใหญ่เนาะกูsorry คนเดิมมาซีโร่ใช่ไหมคนเดิมมาซีโร่ดูเองดูเรียกผู้ป่วยผู้ชีพเนี่ยนะแต่เจ็บป่วยน้องกูเจ็บป่วยเลยจ้ะน้องเลี้ยงไหนเลี้ยงได้ไม่แม่กูชุดเดิมมากูใช่ไหมคนเดิมมากูใช่ป่ะเนี่ยเลี้ยงไหนเลี้ยงน้องได้เลี้ยงดูเรียกว่าเดี๋ยวเดิมมาชี้ชี้ไปจ้ะถ้าสวยดีเลยเนาะกูสวยดีไปลุลุแล้วสุกับเป๋ปงนั่นอยู่นักกูไปลุลุกูรู้ใจนี่แต่ยาลุลุยาวะนั่นจันทร์ยามวันนี้เจ้าดีอาเอเจพี่พ่อดีจันทร์กุ๊กชิคนะวะนั่นสิทธิ์ดากุ๊กชิดาอะไรดูพี่พ่ออามาแค่ไหนเจ้าเอเจยามาเจ้าสิเอเจพี่พ่ออามาอภิเคมาเลยเนาะโอเคปะแต่กูพี่แกไม่สนกูรู้เวทอะไรสิพี่ว่าจันทร์รูปยังแอมบีบาเลยเนาะอะไรอามาแค่เจ้าฮันด้วยเปล่าฮันด้วยอามาแค่เจ้าเนี่ยกูรู้ยามวันนี้เนาะถ้าเลี้ยใจได้อยู่ไหมตรงเด้งชิดาวมาตรงเด้งชิดาวมาเปล่าใช่เดียวอยู่ไหมตรงเด้งชิดาวมาตรงเด้งเว้ยเว้ยยืนสิบาทเลยใช่เดียวไม่สวยนี่กูดิเป๋หม่าหม่าสาวสาวสิเดียวจีดเว้ยดีดเว้ยมาเนาะนับเว้ยลงมาตรงเด้งชิดาวมาเปล่าแต่เว้ยเขาจะโน้ตตัดเด้งเว้ยปัชชาเลยเว้ยจ้าบ้าไหมเนาะนับเด้งนี่นี่บ่นับเด้งนี่นี่เราเว้ยจ้าไปเปล่านะตรงเด้งชิดาวมาเปล่ากูก้าวเย่ก้าวก้าวยาบาร์เลยโอเคป่ะเป๋ไม่เส้นตามาจะโน้ตเป๋มาเส้นทางมาพ่อเนี่ยมาเลยลาไปไปแบบนี้กาลาซันเลยว่ะกูเนาะกาลาเลยว่ะกูจอดูเนี่ยน้องจ้าว่าเลยกูเนาะทะเลคนนั้นได้หนูเต็มไม่มีเท่าเนี่ยไม่สวยเลยมาเลสวยเลยว่ะเนาะเช้ายากูรู้กงจีพี่แม่กูใส่ใจว่ะเนาะแต่คนนั้นได้เนี่ยยากทำอะไรกูทะเลคนนั้นได้เนี่ยยากทำอะไรเนาะใช่เด็กไม่สวยนี่กูดิยูว่าอยู่เลยว่ะยูว่าอยู่เลยเนาะกองนี้เนี่ยป้าบาร์เลยกองนี้ป้าบาร์เลยกองนี้ป้าบาร์เลยเนาะเนี่ยเด็กกองอ่ะยังพี่นี่เลยกองเราพูดเยอะเนาะกองอ่ะมามาสาวๆยังไม่ใช่หรอวะเนาะเป๋ลีได้ไม่แม่กูอยู่ว่าอยู่ว่าน้ามาบ่าวอย่างนี้ลีบ่าวไหมเนาะกูนี่คือลีบ่าวไหมน้ามาบ่าวเนาะอยู่ได้เนาะกองเนี่ยเปล่าอยู่ได้ไม่ว่าอยู่เนาะคนเด็กเนี่ยอยากทำอะไรจ๊ะเนาะตัวเองอะไรอ่ะเนี่ยลีได้ไม่แม่เปล่าเด็กเชื่อแต่เสด็จมาศูนย์ชิมเองเสด็จมาศูนย์ชิมเองงาเดดมาคุ้มชีพไปดูยาดูเลยงาเดดมาคุ้มชีพไปเลยไปเลยเกี่ยวได้เลยแกได้ใจเดียวอยู่ไหมใจเดียวอยู่ไหมคนนั้นเดินเว้ยบ้างคนนั้นเดินเว้ยบ้างคนนั้นเดินงาตาเว้ยสิคนนั้นเดินชีพไปเลยเว้ยนะคนนั้นได้งานเรามาเนาะใช่ได้ไม่สวยนี่กูดี
မျိုးမျိုးရည်တော့ကိုမျိုးပါရည်လုံးဝအသားနဲ့မြက်ပါတယ်နော်ခုနှစ်သိန်းခွဲပါကိုဝင်းရန်ခောက်ကိုမိုက်တယ်နော်အာဒီမှာကိုတိမ့်ပိုင်းနဲ့တစ်ဆယ်ယောက်ဝင်းဝင်းဟောဝုန်းဝုန်း sorry ဝင်းဝင်းမဟုတ်တော့ကိုဝုန်းရန်ခောက်ဟုတ်ကဲ့ပါဝင်နော်အေးပြရဦးလားခဏလေးကြည့်ပြမယ်နော်ဒါလေးမိုက်တယ်နော်ကိုဒီမှာလာတဲ့ကိုမျိုးတန်းလေးကောင်းပါတယ်နော်တစ်ဆယ်အောင်နဲ့အရန်လာတဲ့လက်စွပ်ကလေးဖိုင်ဆိုင်နိုင်ပါစေဗျကြောက်ဒီရသွားတဲ့လောဘနဲ့အားလုံးလဲဒီကြောက်ကလေးတွေကိုလက်တစ်ခဲရောက်တာနဲ့အတူစီးပွားလက်လာပါရင်ဒီရသားလို့ထိုးတက်ပြီးမှအန်နယ်ရှင်ဘေးကင်းအခက်ခဲတွေကျော်လာပြီးမှပျော်ရွှင်တဲ့မိသားစုတွေဖိုင်ဆိုင်နိုင်ပြီးတော့အတက်ချေချမ်းပါပါစေဗျဆုတောင်းပေးပါရနော်ဘဝရခဟုတ်